ကဲအားလုံးမင်္ဂလာပါ CTech မြန်မာ YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့မြန်မာနိုင်ငံကနေပြီးတော့ကျွန်တော်တို့ paper account တစ်ခုဘယ်လိုဖွင့်မလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင်တော့ Subscribe လေးလုပ်ထားပေးခဲ့ဖို့တောင်းဆိုပါတယ်ခင်ဗျာဒီ YouTube Channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဗျာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်သင်ခန်းစာကိုစတင်လို့ရပြီဖြစ်ပါတယ်အခုကကျွန်တော်တို့ဒီဘက်မှာရှိနေတဲ့ဒီ new tab ဆိုတဲ့အားလေးကိုတစ်ချက်နှိပ်လေးရတယ် keyboard ပေါ်ဆိုရင် control ရဲ့ T ရဲ့ကိုနှိပ်ပေးလိုက်ပါနော် control T ကိုနှိပ်လေးရတယ်ဒါဆိုရင်ဒီလိုမျိုးnew tab တစ်ခုရောက်ရှိလာမှာဖြစ်ပါတယ် new tab ရောက်ရှိလာပြီဆိုရင်တော့အဲ့နေရာမှာကျွန်တော်တို့က Google ကိုရှာပေးရမှာပေါ့နော်ဒီနေရာမှာ Google ကဘယ်နေရာမှာရှိနေလဲဒါဆိုရင်ဒီဘက်မှာလည်း Google ရှိတယ်ဒီနားလေးမှာလည်း Google မှတ်ထားတာတွေရှိတာပေါ့နော်အဲ့မှာ Google ထဲကိုဝင်ပါမယ် Google ထဲဝင်လိုက်တဲ့အခါမှာကျွန်တော်တို့ကဒီနားလေးမှာ paper express checkout ဆိုပြီးတော့ရိုက်ရှာပေးရမှာဖြစ်ပါတယ် PA1 PA1 ဒီမှာရပြီ paper express checkout ပေါ့နော် paper express checkout ကိုကျွန်တော်နှိပ်လိုက်ပြီဆိုတာနဲ့ဒီအပေါ်ဆုံးမှာ add express checkout to your shopping cart ဆိုတဲ့ဟာလေးကိုနှိပ်ပါကြည့်ဒါဆိုရင်တော့အခုလိုမျိုးpaper ရဲ့ website ထဲကိုရောက်ရှိတော့မှာဖြစ်ပါတယ် paper website ထဲကိုရောက်တော့တဲ့အခါမှာတခါမှ paper account မဖွင့်ရသေးဘူးဆိုရင်တော့ကျွန်တော်ဒီ sign up ဆိုတဲ့ဟာလေးကိုနှိပ်ပေးရမှာဖြစ်ပါတယ် sign up ပေါ့နော်ဒီ sign up ကိုနှိပ်ပေးလိုက်တာနဲ့ဒီလိုပုံစံမျိုးတစ်ခုထပ်ပြီးတော့ကြာလာမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုလိုမျိုး page ကနောက်ထပ်တစ်ခုထပ်ကြလာလို့ရှိရင်ကျွန်တော်တို့ဒီဘက်မှာရွေးချယ်ပေးရမှာaccount type က2မျိုးရှိတယ်ပေါ့နော် choose from two types of account type 2မျိုးထဲကကျွန်တော်တို့တစ်မျိုးကိုရွေးချယ်ပြီးတော့အသုံးပြုရမှာဖြစ်ပါတယ်အဲ့နေရာမှာ personal account ရှိတယ် business account ရှိတယ်ပေါ့နော်ကိုက personal account နဲ့အသုံးပြုမလားသို့မဟုတ် business account နဲ့အသုံးပြုမလားပေါ့နော်စီးပွားရေးလုပ်မဲ့လူတွေကြတော့ business account နဲ့ပဲအသုံးပြုကြတာပေါ့နော်အဲ့ခါကျရင်ကျွန်တော်တို့က personal account နဲ့တောင်းချင်တယ်ဆိုရင်လည်းရတယ် business account နဲ့တောင်းချင်တယ်ဆိုရင်လည်းရကျွန်တော်တို့ကလောလောဆယ်ပေါ့နော် business account ကိုကျွန်တော်ရွေးမယ်ရွေးပြီးတော့ continue ကိုထည့်နှိပ်ပါမယ်အဲ့နေရာမှာenter the email address you will use to sign up on login ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ဒီ email ပေါ့နော် email ကိုထည့်ပေးရမှာဖြစ်ပါတယ်email ကြတော့ကျွန်တော်မှာဒီဘက်မှာဆိုရင်တော့မြန်မာကွန်ပျူတာ29ဆိုတဲ့ email နဲ့နေပြီးတော့အသုံးပြုမယ်ပေါ့နော်မြန်မာကွန်ပျူတာ 29@gmail.com ပေါ့နော်အဲ့လိုမျိုးရွေးချယ်ပြီးတော့ရဆိုရင်တော့ continue ကိုထည့်နှိပ်ပေးလို့ရပါတယ် continue ကိုထည့်နှိပ်တဲ့အခါမှာဒီမှာ password ကထည့်ပေးရမှာပေါ့နော် password သူကဒီမှာပြောတာenter at least 8 character ပေါ့နော်character ရှစ်လုံးပါတဲ့ဟာကိုထည့်ပေးရမယ်စလုံးအကြီးရယ်စလုံးအသေးရယ် capital letter ရယ် small letter ရယ်နောက်ပြီးတော့ဒီ number ရယ်ပြီးမှပဲကိုကြိုက်တာရေးပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီလိုမျိုးအနေထားလေးကိုရလာပြီဆိုရင်ဒီနေရာမှာpassword ကိုထည့်ပေးရမှာပေါ့နော်ကဲကျွန်တော်တို့တွေကိုက password ထည့်ပြီးပြီဆိုရင်ဒီမှာမျက်လုံးအဖွင့်ပိတ်လေးရှိတယ်အဲ့ဒီမျက်လုံးအဖွင့်အပိတ်ကိုကိုကနှိပ်ကြည့်ပေါ့နော်ကိုထည့်တဲ့ password ကမှန်ကန်မှုရှိမရှိပေါ့နော်ကဲဒါဆိုရင်ဒီမှာအဖွင့်အပိတ်လေးလုပ်ပြီးတော့ကျွန်တော်တို့မှန်ကန်မှုရှိမရှိကြည့်လို့ရတယ်ပြီးရင်ကျွန်တော်တို့ကဒီဘက်မှာဒီ continue ကိုထည့်နှိပ်လိုက်ပါနော် continue ကိုထည့်နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ကဒီဘက်မှာဆိုရင် business contact ပေါ့နော် business contact မှာဆိုရင်နာမည်လေးတွေမိမိကြိုက်တဲ့နာမည်လေးတွေကိုထည့်လို့ရတယ်ကျွန်တော်များသောအားဖြင့်ကြတော့ဒီဟာငွေရေးကြေးနဲ့ပတ်သက်ပြီးတော့လုပ်တဲ့ account တစ်ခုဖြစ်တဲ့အတွက်သူ့ကိုပုံမှန်အသုံးပြုတဲ့နာမည်လေးတွေကိုထည့်ပေးဖို့လိုပါတယ်နော်ဒီလိုပုံစံမျိုးလေးပေါ့နော်ရပြီဆိုရင်တော့ကျွန်တော်ဒီဘက်မှာဆိုရင် business detail ဆိုတာရှိတယ်အဲ့ဒီ business detail ကိုဝင်မယ်business detail မှာကျွန်တော်တို့ကဘာလုပ်ငန်းလဲပေါ့နော်ဒါဆိုရင်ဒီဘက်မှာဆိုရင် TEACHING teaching
teaching ပေါ့နော်ဒီလိုမျိုးပဲရွေးလိုက်မယ် teaching လို့ပဲရွေးလိုက်မယ်ပြီးရင်အောက်မှာဆိုရင်ဖုန်းနံပါတ်ပေါ့နော်ဖုန်းနံပါတ်ကဒီဘက်မှာမြန်မာလိုမြန်မာဖုန်းနံပါတ်တွေထည့်လို့ရလားမရလားပေါ့နော်ရတယ်ဆိုရင်ပါမယ်ပေါ့နော်ဒီမှာကျွန်တော်တို့ကရှာကြည့်မယ်မြန်မာဒီမှာဆိုရင်မြန်မာဘာမာဆိုပြီးတော့ရေးထားတာပေါ့နော်မြန်မာဘာမာနော်ဒီဘက်မှာကြည့်လိုက်မယ်ဆိုရင်မြန်မာဘာမာဆိုပြီးတော့ပါမယ်ပြီးရင်ကျွန်တော်တို့က business ဖုန်းနံပါတ်နော် business ဖုန်းနံပါတ်မှာဆိုရင်ကျွန်တော်တို့ရဲ့ဒီမြန်မာပြည်ကဖုန်းနံပါတ်ကိုထည့်ပေးရမယ်နော်ဒီဘက်မှာဆိုရင်ဒီအလံပုံစံမျိုးကပြောင်းနေတာကိုတွေ့ရမယ်နော်ဒီပုံစံမျိုးနဲ့ဖြစ်ရမယ်နော်သူများကိုလေး28930 293နော်ဒါဖုန်းနံပါတ်လေးမှန်ကန်ရမယ်ပြီးရင်ကျွန်တော်တို့က business address ပေါ့နော်ကျွန်တော်တို့ရဲ့လိပ်စာပေါ့ဒါကြတော့လိပ်စာဘယ်နေရာမှာလဲပေါ့နော်အဲ့မှာ street name ရယ် street name ရယ် house number ရယ်နော် street name ရယ် house number ရယ်ကိုကျွန်တော်တို့ကထည့်ပေးရမှာဖြစ်ပါတယ် street name ရယ် house number ရယ်နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့က street name မှာဆိုရင်ပတောက်ပေါ့နော် B A D A U K ပတောက် street S T R A T street ပတောက် street တော့အမှတ် number ဘယ်လောက်လဲဆိုတော့222ဒီလိုမျိုးထည့်ပေးမယ်ပြီးတော့ပတောက် street sub location ကြတော့ကျွန်တော်တို့ရဲ့ဒီဘက်မှာဆိုရင်ဘာထည့်မလဲဆိုတော့ sub location မှာ sub locality မှာဥပမာလှိုင်သာယာ HLAING လှိုင် THR သာ YR လှိုင်သာယာပေါ့နော်လှိုင်သာယာလို့ထည့်မယ်ပြီးရင်ဒီဘက်မှာဆိုရင်တော့ကျွန်တော်တို့က main village town ပေါ့နော်ရန်ကုန်မြို့ရန်ကုန်တိုင်းလို့ပဲရန်ကုန်မြို့ရန်ကုန်တိုင်းပေါ့နော်ရန်ကုန် district YNG ရန်ကုန် district DISTRI district ရန်ကုန် district ပြီးရင် postcodeအကယ်၍ဒီနေရာမှာကျွန်တော်တို့ကနေပြီးတော့ဒီ postcode ကိုမသိဘူးရန်ကုန်ရဲ့ postcode ကိုမသိဘူးပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီ Google မှာရိုက်ရှာလို့ရပါတယ်နော် Google မှာရှာမယ်ရန်ကုန် postal code ဆိုပြီးတော့လိုက်ရှာလိုက်ပါရန်ကုန် postal code ရန်ကုန် postal code မှာဆိုရင်ကျွန်တော်တို့ကတောင်ရှိရယ်ရန်ကုန်မြန်မာရန်ကုန် regional postal code ဒါကြတော့အတိအကျတော့မယ်ဆိုရင်ဒီကဒီဘက်မှာ home business ဒီဘက်မှာဆိုရင်ဒီမှာလိုက်ရှာလို့ရပါတယ်လိုင်းတာယာ114331ပေါ့နော်ဒီကုတ်လေးကိုယူလိုက်မယ်နော် copy ယူလို့ရတယ်114331ဆိုတာလှိုင်းတာယာ postal code ပေါ့နော်ပြောမယ်ဆိုရင်114331ပေါ့နော်114331နော် district ကကြတော့ရန်ကုန်တိုင်းပဲသူကနော်districtဒါကြတော့မထစ်လို့ရတယ်နော်မထစ်တော့ရင်လည်းရတယ်အဲ့ဒီနေရာမှာကျွန်တော်တို့ကဒီဘက်မှာဒီလောက်ပဲဒီလိုမျိုးထားခဲ့မယ် USD နဲ့ထားခဲ့မယ်ပြီးရင် by clicking ဒါကို click လုပ်မယ် agree သဘောတူလားပေါ့နော်တူတယ်ဆိုရင် agree and continue ကိုထည့်နှိပ်ပါမယ် agree and continue ကိုထည့်နှိပ်တဲ့အခါမှာdescribe your business နော်သင်စီးပွားရေးကိုဒီမှာဖော်ပြပေးပါပေါ့နော်ကျွန်တော်တို့ကဒီဘက်မှာဆိုရင်teaching ပေါ့နော်ဒီ individual partnership corporation individual လို့ပဲပေးလိုက်မယ်product or service keyword ကteaching teaching လို့ပဲteaching သို့မဟုတ်ကျွန်တော်တို့ဒီဘက်မှာတခုခုပေါ့နော် online product or service keyword product or service keyword describe your business နောက်တစ်ခုကဒီနေရာမှာကျွန်တော်တခုခုကိုထည့်ပေးလိုက်မယ်နော် product or service keyword မှာတခုထည့်မယ်
website မှာကြတော့ကျွန်တော်တို့ကဒီကောင်ဒါလေးကိုဟိုပေါ့နော် channel တစ်ခုခုကလိပ်စာကိုထိပေးလိုက်ဒီ channel ဖြစ်ဖြစ်နော်ဒီကောင်လေးဖြစ်ဖြစ်ထိကြည့်မယ်ရမရပေါ့နော်ကျွန်တော်တို့ကဒီမှာထိကြည့်မယ်ကဲပြီးပြီဆိုရင် continue ကိုထည့်နိုင်မယ်နော်continue ကိုထည့်နိုင်လိုက်တဲ့အခါမှာဒီမှာ date of birth ဆိုတာပါတယ်date of birth မှာဆိုရင်ကျွန်တော်တို့ကကိုယ့်ရဲ့မွေးသက်ကြီးရဲ့အဲ့ဒါလေးတွေကိုအတိအကျဒီမှာရိုက်ထည့်ပေးရမှာဖြစ်ပါတယ် August ကဲရပြီဒီနေရာမှာ nationality ပေါ့နော် nationality မှာဆိုရင်ကျွန်တော်တို့ကဒီနေရာမှာမြန်မာပါလာကြည့်ကြည့်အောင်မြန်မာဘာမာဆိုပြီးတော့ပါတယ်မြန်မာဘာမာ identity document national ID national ID ရွေးမယ် national ID ရဲ့ national ID number ကိုရိုက်ထည့်ပါမယ်ကဲဒီနေရာလေးမှာကျွန်တော်တို့ကစတင်မြင်ဆောင်ကာတနာက KA DANANAING ကာတနာနိုင်14264ပေါ့နော်ပြီးရင်ဒီဘက်မှာဆိုရင် same as business address နဲ့အတူတူပါပဲဒီကောင်လေးကိုအမှန်ရှိပြီးရင်ကျွန်တော်တို့က submit ဆိုတာတင်လိုက်တယ်ပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ရဲ့အခုဒီလိုမျိုးရလာပြီဆိုရင်ဒါကတော့ခဏပိတ်ထားလိုက်မယ်နော်နောက်ထပ်ဒီနေရာမှာဆိုရင်တော့အခုကဒါ sign in ဝင်သွားပြီနော်sign in ဝင်သွားပြီaccount တစ်ခုရသွားပြီပေါ့နော်ဒါဆိုရင်တော့အခု paper account တစ်ခုရသွားပြီဖြစ်ပါတယ်နော်ဒါဆိုရင် paper ကိုရဲ့ paper account ထဲမှာဆိုရင်ကျွန်တော်တို့ကsummary ရှိတယ်နောက်ပြီးတော့ဒီဘက်မှာဆိုရင်summary တဲ့ကိုဝင်လိုက်တဲ့အခါမှာဒီလိုမျိုးပေါ့နော်ကဲအဲ့နေရာမှာသူက go to setup ဆိုတာရှိတယ် it's time to watch the money roll in နော်ဒီဘက်မှာဆိုရင်သူကဒီ paper balance မှာဆိုရင်ဘာမှမရှိသေးဘူးပေါ့နော်paper balance မရှိသေးဘူးအဲ့နေရာမှာကျွန်တော်တို့က gap pay first year start and invoice in second year နော်enter your customer email ရယ် add an item description ရယ်ရှိမယ်နောက်ပြီးတော့ဒီဘက်မှာဆိုရင် see detail confirm emailကိုဒီ email ကို confirm လုပ်ပေးရမှာပေါ့နော် see detail ရှိတယ်နောက်ပြီးတော့ link and confirm my debit or credit card ဒါကြတော့ဘဏ်ကန်နဲ့နေပြီးတော့ကျွန်တော်တို့ကဟိုဟာတစ်ခုကိုlink ချိတ်ပေးရတာပေါ့နော်ဒါလေးကြတော့နော်ဒီဘက်မှာဆိုရင် confirm email address ဆိုတာကြတော့ email ကိုကျွန်တော်တို့ကအတည်ပြုတာပေါ့နော်အဲ့မှာ see detail ကိုတော့ကြည့်မယ်ဒါတွေကမလိုတော့ဘူးဒါတွေလည်းမလိုတော့ဘူးနော် see details ကိုတော့ကြည့်ပါမယ်see detail မှာဆိုရင်unconfirm ဆိုတာပါတယ်နော် unconfirm ဆိုတာကျွန်တော်တို့ကဒီ email ဒီ paper email ကို account ကိုကျွန်တော်တို့အတည်မပြုရသေးဘူးအဲ့လိုဆိုရင်ကျွန်တော်တို့ကGmail ကိုတော့မယ်နော် Gmail မှာနေပြီးတော့အတည်တော့confirm လုပ်ပေးရမှာပေါ့နော်ကဲ Gmail မှာတခါကျွန်တော်တို့ကGmail type ကကျွန်တော်တို့ရဲ့ Gmail type ကကျွန်တော်ကြည့်အောင်ဒီဘက်မှာဆိုရင်ဘာရှိလဲပေါ့နော်Gmail sorry ဒီဘက်မှာကဲဒီဘက်ကိုဝင်မယ်ဝင်ပြီးတော့ကျွန်တော်တို့ကအခုနကမြန်မာကွန်ပျူတာ29 Gmail နဲ့နေပြီးတော့ကျွန်တော်အသုံးပြုထားတာမလို့เนาะအဲ့မှာမြန်မာကွန်ပျူတာ29 Gmail ထဲကိုဝင်မယ်ကဲဒါဆိုရင်တော့ကျွန်တော်အခုဒီမှာ Paypal service ထဲကိုဝင်မယ်เนาะ
PayPal service ထဲမှာသူကဒီမှာဆိုရင်we need additional information about your business ရယ် now ဒီမှာ email က4ဆောင်ရှိမယ်နော်လောဆယ်3ဆောင်ပေါ့ဒီကောင်လေးကိုပထမဆုံး email ကိုတစ်ချက်နှိပ်လိုက်မယ်နော် complete information now အဲ့ဒါလေးကိုထည့်နှိပ်လိုက်မယ်go to account overview ကိုထည့်နှိပ်လိုက်ပါကဲဒါဆိုရင်ဒီမှာ email တစ်ပေါင်းတစ်စောင်းကျွန်တော်ဖတ်ပြီးတော့ရင်ကျွန်တော်ပြီးရင်ဒုတိယတစ်စောင်းကိုထပ်ဖတ်မယ်နော်ဒါဆိုရင်ဒီနေရာမှာget started get started ကိုတစ်ချက်နှိပ်ပါမယ်နော်ဒါဆိုရင်တော့နှစ်ချက်ဒီမှာနှစ်ချက်ဖတ်ပြီးတော့နော်ပြီးရင်တို့ကိုပြန်ပိတ်ပါမယ်ပြန်ဘက်ဆုပ်လိုက်မယ်နောက်ဆုံး confirm your email ကိုတစ်ချက်နှိပ်ပါမယ် confirm your email ကိုတစ်ချက်ထပ်နှိပ်ပါမယ်ဒီနေရာမှာမိမိတို့ဒီ PayPal account လုပ်ထားတဲ့ email လိပ်စာကိုထည့်ပေး email ရဲ့ password ကိုထည့်ပေးရမှာဖြစ်ပါတယ် PayPal account လုပ်ထားတဲ့ Gmail ရဲ့ password ကိုဒီမှာထည့်ပေးရမှာပေါ့နော်ပြီးရင် confirm email address ကိုတစ်ချက်နှိပ်လိုက်ပါမယ်အဲ့နေရာမှာသူက save လုပ်ခိုင်းတယ်ဆိုရင်တော့ကျွန်တော်တို့က save လုပ်ထားရင်လည်းရမလုပ်ထားရင်လည်းရတာပေါ့နော်ပြီးရင်ကျွန်တော်တို့ကဒီဘက်မှာသူ့ကိုတစ်ချက်ပိတ်လိုက်ပါမယ်သူ့ကိုလည်းပိတ်လိုက်ပါမယ်ကဲဒါဆိုရင်တော့ကျွန်တော်တို့ refresh လုပ်ကြည့်အောင်နော်ကဲဒါဆိုရင်တော့ email address ကမြန်မာ computer 29ကဒီနေရာမှာသူကဒါ confirm ဆိုတာသူကမပေါ်တော့ဘူးပုံမှန်ဆိုတော့သူက confirm လုပ်ခိုင်းတာပေါ့နော်confirm လုပ်ခိုင်းတယ်ဆိုရင်ကျွန်တော်တို့လည်း confirm လုပ်ပေးရတာပေါ့နော်ဒါဆိုရင်အခုဆိုရင်တော့သူက confirm လုပ်ပြီးသွားရင်ကျွန်တော်တို့ဒါအတီဖြစ်သွားပြီเนาะကဲဒါဆိုရင်တော့ summary ထဲကိုလာမယ်ဒါဆိုရင် email sorry ကျွန်တော်တို့ဒီ PayPal account တစ်ခုရတော့ဖြစ်ပါတယ်เนาะဒီ PayPal account ကိုအစားအဆုံးကျွန်တော်ကဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့တာဖြစ်ပါတယ် confirm ဘယ်လိုလုပ်မလဲပေါ့နော်ပြီးမှပဲကျွန်တော်တို့မှာဒီဘန်ကတ်ရှိတဲ့ဆိုရင်ကိုလုံတဲ့နိုင်ငံရဲ့ဘန်ကတ်ကိုကျွန်တော်တို့ကဒီနေရာမှာ link ချိတ်ပေးရမယ်အဲ့ခါဆိုရင်ကျွန်တော်တို့တွေအဲ့ဒီ PayPal ကနေပြီးတော့ကိုရဲ့ဘန်ကတ်ထဲကိုကျွန်တော်တို့တွေဒါပစ္စည်းတွေထည့်လို့ရတယ်ထုတ်လို့ရတယ်ပေါ့နော်အဲ့ဒီ PayPal ထဲကိုကျွန်တော်တို့ကအဲ့ဒီဘန်ကတ်ကနေပြီးတော့အဲ့ဒီဘန်ကတ်ကနေပြီးတော့ကျွန်တော်တို့ကPayPal ထဲကိုပစ္စည်းထည့်လို့ရတယ်အဲ့ဒီ PayPal ကပစ္စည်းကိုလည်းကျွန်တော်တို့ဘန်ကတ်ထဲကိုပစ္စည်းထည့်ပေးလို့ရတယ်အဲ့ဒါကြတော့ဒီမှာ link ကလုပ်ပေးရမှာပေါ့နော်ကျွန်တော်မှာအခုလောလောဆယ်ဒါဘန်ကတ်မရှိတဲ့အတွက်ကျွန်တော်ဒါဒီသင်ခန်းစာဒီကောင်လေးကိုတော့ကျွန်တော်ကဒီဗီဒီယိုထဲမှာမရှင်းပြတော့ဘူးကျွန်တော်ကအဓိက PayPal account တစ်ခုဘယ်လိုဖွင့်မလဲနောက်ပြီးတော့ PayPalမှာ PayPal account email ကိုကျွန်တော်ဘယ်လိုအတည်ပြုမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ် PayPal account တစ်ခုကိုလွယ်လွယ်ကူကူနဲ့ဖွင့်နိုင်ကြပါစေအားလုံးကျန်းမာချမ်းသာကြပါစေခင်ဗျာ